Not too bad. Login get enough, huh? And I don't my life, but I know the song, man. But then alone, so dog, the bar gray out, chat, I'm a button loan, John, or penny at hard, and as a bam, Lugia, you know, but then yeah, Lulia, and like any manipulator, John Lulia, penny at him, you know, BDM, BDM, what you know, the imagine of blue target, let my info be you, you know, the my info, my online info, don't have the BDM, IFO info, good. Do a jar general balo billet or see moon and buy now and a see more. Okay, the Kuya Yavi okay, the metanoa do McQueen is the gym number take a McQueen is the genet to a jar do general a bora zero tie a bora mobile a rounded zero bora a o u and d rounded good zero root tie at the McQueen or not. Peter general a pity info don't have a man. ยาวๆเลยก็ปูไปเลนนี่ล่ะที่เป็ดมาจ้ะเนเน่เมยนี่ล่ะโอเคๆอ่าเอ้อทุกมาจนเราคลาสมา eg and i english loop แท้เว้ย english ก็ลงเปล่าเหมือนโอเคปีมาจนเราได้บัตตันลงผ่านดีมั้ยเราได้บัตตันลงจ้ะดอต beauty2bัตตัน btm btm มามาตัวออนไลน์อินโฟဖြစ်ออกมาเนาะออนไลน์ไม่เอ่อปูไปแล้ว English class better. Buy now. B1 buy now to a closer action. Okay, now I think only what go paper gun in a net chavi or the next shoe each in this. So, blue time less. Okay, I got an own size. Oh, paper gun in the next shoe in this. Important time, lad. I'm do set out job, Tamla. Okay, General Lenness is a genuine, even Marlot, no blue target, like me. Why? Okay, and do you know that? PM file out Haja, but then left will file out Haja. Okay, that's stupid. I'm up here, my ever margin left will file. Stein on me all the logia. Okay, you know, let you know, margin left will file, margin left will file. นั่นแม้ทินดลูတော့မလာလာဘူးအဲ့တို့ကြောင့်ကျွန်တော်ကဘာမျိုးနဲ့ကြိုးစားကြည့်အောင်မလဲဆိုတော့ဒီနှစ်ခုလုံးကိုမှကျွန်တော်ဖယ်တဲ့ထည့်မယ်နောက်တော့ row တစ်ခုလေးကိုတော့ထည့်မယ်ပြီးမှကျွန်တော်တို့ကသူ့နှစ်ခုလုံးကို justify content ကို center ထားကြည့်မယ်နော်ဆေးပြီးတော့โอเคနောက်ထပ်ဘာမဲ့တစ်ခုနဲ့တစ်ခုတော့နည်းနည်းချားလို့လို့ရနော်တစ်ခုနဲ့တစ်ခုအလောက်ကြီးချင့်နေတာမလာပြောင်းနော်အဲ့တော့ margin left ကို file out ကြမယ်ခင်ဗျာ โอเคဒီလိုလေးဖြစ်သွားပါတော့เนาะအဲ့တော့ဒီဒီဇိုင်းရပြီအဲ့တော့ကျွန်တော်တို့ညာဘက်ကဟိုးစာအတွက်ပါလေအိုင်ဖုန်းအတွက်တော့ဒီဆောင်းအဲ့တော့ဒီ2အဲ့တော့အများနဲ့အိုင်ဖုန်းအတွက်ဒီဆောင်းဆိုလီမိတ်ဖြစ်ရှိတယ်ဆိုတော့ဒီဆောင်းလုံးရတယ်နံပါတ်1ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာရှိတဲ့ကျွန်တော်ရဲ့ဒီဓာတ်ပုံဒေတာတွေတို့ရယူလိုက်မယ်နံပါတ်1ကအိုင်ဖုန်းနဲ့အဲ
ကူးလိုက်ကျွန်တော်တို့ project ထဲထည့်မှာ
Okay, there we go. And a general project at Dima, could you not go up? Okay. And a general project at Dima, and my general live iPhone 6 go, iPhone 6 when I'm a baby, iPhone when I'm a baby 10. I'm not being general up a mate, my less or who general my root of hooty salt. A root of my general colon 6 to cushy be. Do you call a sick or general you may be in general image to cool chairman of your may. နောက်အမေကအက်ဆက်ထဲရမှာ img ထဲရမှာ iphone လို့ပြောမယ်ပြီးရင်ကျွန်တော်မှာတစ်ချက်ကြည့်လိုက်ဒီပုံစံလေးဝင်လာပါနော်အဲတော့အပေါ်လည်းနည်းနည်းချားနိုင်မယ်ဆိုရင်တွေ့ရလိမ့်မယ်ကျွန်တော်ပြန်နည်းနည်းရှိနေတော့တူလို့နော် ပြီးရင်အပေါ်ကနေဘယ်လိုပြုလို့တအားကြပါအောင်ကျွန်တော်တို့ကောင်ကဘဝနေဘာလို့တအားကြပါလဲဆိုတော့ကျွန်တော်တို့ဒီမှာမာဂျင်1ကသားထားလို့နော်မာဂျင်1ကသားထားတော့ဒီစာသားတွေပေါ်ကကြာလို့ပဲဒီကောင်လေးပေါ်လာကြာနော်ပြန်လာတအားကြည့်ရောရိုးမှာကျွန်တော်မာဂျင်1မှာကသားတော့အဲ့တော့ ဟုတ်ဆက်အမ်တီ2လို့ပြောကသားကြည့်အောင်အာအိုကင်ရောအိုကင်ပါလားပဲတချို့လည်းကြိုးစားနေမှာကြောင်းအဲ့လိုလေးဖြစ်သွားနော်အင်းဟွန်းအာနံပါတ်1ကျွန်တော်မှပြင်လာတော့စတန်နေပြီးတော့မလားမိတ်ဆွေတော့အာဒီမှာဝက်ဆိုက်ကညာဘက်မှာနည်းနည်းပို့နေတော့တော်တော်အဖြူရောင်းကြီးနေညာဘက်မှာအဲ့ကောင်ကျွန်တော်ဘယ်ကနေဖြစ်တာလဲဆိုတော့ကျွန်တော်တို့စတူပစ်နက်ဝတ်ဒီဘဝနေကျွန်တော်လိုကတ်တာလို့ပြောတာကျွန်တော်
okay တယ်ဒါပေမဲ့ကျွန်တော်ကဒီကောင်မှာအောက်နေနဲ့ချခြင်းတယ်ဘယ်ဘက်ကကောင်မှာနော်အခရစ် design ဟုတ်ပါ create design မှာကျွန်တော် margin dot check ခံပြီးလာဘာလို့အောက်ချလဲဆိုတော့ mix ကိုကျွန်တော်တို့နောက်ပိုင်းကျရင်တစ်ချက်တဘောပေါက်လာမယ်ဘာဖြစ်လို့အောက်ချဆိုတော့ကျွန်တော်ဒီ screen ကိုအပြည့်လိုချင်လို့တော်တော်များများပြည့်အောင်လိုချင်တာလीနော်အဲ့တော့ margin dot ဟိုဒီမှာလဲကျွန်တော် margin dot ကို file လောက်ကန်ထားမယ်အဲ့ဒါများများအောက်ကြလေကျွန်တော်တို့ကောင်းလေပဲ margin dot ဟုတ်ပြီဒီ row မှာကန်လို့မရဘူးလေအဲ့ဒါပေါ့ margin dot ကိုကန်ဒီမှာကျွန်တော် oh sorry ဒီ tick လက်မှာကန်မှာ empty file okay there we go there we go အဲ့တော့ကျွန်တော်တို့ကဒီပုံစံလေးလိုချင်တာဗျတကယ်လည်းတော့ဒီမှာကျတော့ margin dot margin wine ကိုကျွန်တော်တို့ကန်ပြမယ် margin dot ကို margin wine ကို file လို့ကန်မယ်အဲ့မှာကျွန်တော်အပေါ်အောက်ကန်ပြမယ်ဟဲ့နော်အောက်ကမတိတာဘူးတဲ့မတိတာရင်တော့ဒီနေရာမှာကန်ကြည့်အောင်တစ်ချက်တော့ဒီအညာတော့မတိတ်မလာဘူးပြန်တော့အောက်ကိုထတ်ချခြင်းတည်တာကျွန်တော်ရဲ့တပေါ်ကတော့ဒီ area တစ်ခုပဲဒီကျွန်တော် water design ID တက်ပေါ်ရဲ့နှစ်ခုရဲ့ဟိုပဲကျွန်တော်ကဘလို့ဖြစ်သွားသေးခြင်းလဲဆိုတော့ပထမမြင်ရတဲ့မြင်ကွင်းရဲ့အဓိကမြင်ကွင်းတွေဖြစ်သွားသေးခြင်းလားနော်အဲ့တော့ pattern ကန်တော့ရမှန်းကျွန်တော်တည်တယ်တော့ကန်ထည့်လိုက်ပေါ့ဗျာကျွန်တော် p1 file ကြလို့နော်โอเค pattern scan ရမှတည်တော့ pattern scan ထည့်လိုက်ဒီ iPhone ကပါ pattern scan ပဲနောက်မှဆိုအဲ့ iPhone ကအပေါ်နည်းနည်းရောက်လို့ဖြစ်နေတာနော်အဲ့ဒီမှာကျွန်တော်လာပြီးတော့ CSS class ကို py file လို့ကန်ထားလိုက်မယ် save ပြီးတော့ check ရလိုက်မယ်ကျွန်တော်စဉ်းစားပြီးလုပ်တာဟိုဘေးရီကိုအလွတ်တဘောတည်နေတော့အဲ့လိုတော့မဟုတ်ဘူးနော်စဉ်းစားပြီးလုပ်တာတအားအောက်ကျသွားရင်ညာတော့လဲအောက်ကြောက်ရတယ်နံပါတ်ရတယ်တော့ကျွန်တော် home screen မှာအဲ့လိုမြင်စေချင်တာဟဲ့နော်အဲ့တော့ရပြီကျွန်တော်ချိန်ကြည့်လိုက်တော့ကျွန်တော်8:44 8မိနစ်နဲ့44စက္ကန့်ဆိုတော့ကျွန်တော်ဘာမှမလုပ်တော့ဒီမှာကျွန်တော်ပေါက်ရှဲလို့တစ်ခုထည့်မယ်ဒီအပေါ်က navigation bar နဲ့ဒီအောက်ကကောင်နဲ့ချောင်းအောင်ချောင်းအောင်မသိတာအောင်တစ်ချက်လုပ်မယ်နော်အခုကချောင်းအောင်မသိတာအောင်အဲ့ဒါကြောင့်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ navigation ရှိတဲ့ class ဖြစ်တဲ့သူ့ကိုကျွန်တော်ဘာလို့နာမည်ပေးခဲ့လဲsession data session data မှာကျွန်တော် next session လို့ပြောင်းထားမယ် not accessibility data session အဲ့ next session မှာကျွန်တော်ကပေါ့ share တို့တစ်ခုတွားထည့်ပြီးအောက်ကို switch ချမယ်နော်ဘယ်လိုလဲဆိုတော့ကျွန်တော် dot ဆိုပြီးတော့ next session ကို background ထားပေါ့ share တို့ကျွန်တော်တစ်ချက်ပေးချလိုက်မယ် poh dash share တို့ပေါ့ share တို့မှာနံပါတ်1ကကျွန်တော်က x နဲ့ y နဲ့ x နဲ့ y နဲ့ဘာမှမပေးဘူးကျွန်တော်ကအမမပြောသူ as well one တန်မှုမရှိလည်းမဟုတ်ကြုံ spread color နဲ့ distance အောင်လည်းနေပြီးမယ် spread distance brgba ကို 0.0.0.75 ဆိုပြီးတော့ alpha နဲ့down လိုက်ကျွန်တော်ပြီးကြည့်မယ် okay save ပြီးတော့ကျွန်တော်တစ်ချက် run ကြည့်လိုက်ရင်ဒီလိုလေးပေါ်လာတယ်မယ် line လေးနော်ဒါပေမဲ့ဟို line လေးပေါ်လာဒါကျွန်တော်ပေါက်ရှဲလို့ချလိုက်တာနော်
တို့ကျွန်တော်တို့ spread ကိုနည်းနည်းလေးတင်ထားတာဒီမှာလာပြီး1တင်ထားတာမတိတာအောင်ဖြစ်နေဥပမာကျွန်တော်တန်းတင်လိုက်မယ်တန်းတင်လိုက်ပြက်နာပါတော့ဘင်ညာတွေကတော့ထပ်ပေါ်လာတယ်ပဲဒီလိုကြီးနည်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 းကြွတက်လာတယ်လို့ဖြစ်သွားတယ်မိတ်ဆွေကြိုက်မကြိုက်တော့ကျွန်တော်မတိဘူးအဲ့တော့ကျွန်တော် spread color ကဥပမာဆိုကြပါဆိုကျွန်တော် file လောက်ပြီးလိုက်မယ်ဆိုရင်အဘင်ညာကပါအဲ့လိုကြာလာမယ်နော်နည်းနည်းဘယ်လိုလဲမြင့်အဲ့တော့တွဲနည်းနည်းကြွတက်သွားတာမယ် spread နည်းနည်းများသွားတယ်အာရုံနောက်တော့2လောက်ပဲကျွန်တော်ထားကြည့်2ောင်မှာကျွန်တော်တို့ကမโอเคသေးဘူးဆိုတော့1เนาะ distance ပြောတာเนาะဒါ1 distance okay not too bad ဒီကောင်နည်းနည်းကျန်းနေတာကျွန်တော်ဒီကောင်ဟောဘယ်နေဘယ်လိုလို activate တွေလောက်တော့ဒီကောင်ကျွန်တော် file လောက်ထား okay file not too bad okay ရပြီเนาะဒါဆိုကျွန်တော်ကဒီနှစ်ခုချာမတိတာဟိုဒီကောင် navigation ဒီကောင်ဟာမဟုတ်တော့ပါလဲsession မှာတည်တာပါပဲအဲ့မှာကျွန်တော် mobile tool နဲ့တစ်ချက်လာပြီး developer မုန်းနေလားကြည့်ချင်းဒီလိုဖြစ်နေပါတော့ကျွန်တော်အနာ website ဆက်စားခြင်းမှာအပြည့်နာနည်းနည်းရှိရကျွန်တော်ကဒီကောင်အပေါ်ကနေကန်တာနည်းနည်းတော့များတယ်နော်များနေဆိုကျွန်တော်ဘယ်လိုပြင်လို့ရမလဲဆိုတချက်တော့ကြည့်ကြည့်အောင်ကျွန်တော်အဲ့ဒါ margin ကန်ထားတယ်နော်MY5 ကန်ထားတာနော် margin 5အဲ့တော့ MYMD5 နော် media device တွေမှာပဲ margin 5 can မလို့ပြောလိုက်မယ် okay နော်အဲ့ဒါဆိုကျွန်တော်တို့ကလာပြီးတော့ mobile tool မှာတစ်ချက်လာကြည့်ချင်း okay အဲ့တော့တိတ်မထူချတယ်ဘောကျွန်တော် pattern လဲအတိုင်းပဲ pymd5 လို့ပြောလိုက်မယ် okay နော်ဒီမှာလဲကျွန်တော်တို့က pattern ကို pymd မှာမှာ5 okay အဲ့တော့မှာ live refresh ချက်နေချင်းရေပေါ်တာတော့အမေဆွေတွေ့ရတယ်မလားအဲ့တော့ကျွန်တော်ဟို website အနေနဲ့ကျင်တော့အားလုံး okay နေတော့မယ် mobile အနေနဲ့ကျင်ကြတော့ပုံကနေပြီးတော့အဆုံးအလောက်ကြီးတအားမချတော့โอเคดูเลยဖြစ်သွားနော် create word design ဒီမှာ pattern လေးနည်းနည်းထည့်ခြင်းနေမိတ်ဆွေကို pattern နည်းနည်းထည့်ရဒီ area ကိုဘလို့ pattern ထည့်မလဲဆိုတော့ဒီ area မှာနေနော်အားလုံးရှိရရ p pattern md5 ပေးထားတာဘလို့လို့ or small screen မှာ pattern မရှိဘူးဖြစ်နေနော်ညကျွန်တော်တို့ကဒီမှာပဲပေးမယ်ကျွန်တော်တို့ဒီမှာလာပြီးတော့ p2 လို့နော်โอเคအဲ့ refresh နေလိုက်တူထည့်ထည့်အောင်လည်းကြုံပါသွားအဲ့မှာမှာကျွန်တော်ဒီတိုင်းကြည့်ခြင်းလည်းအားလုံး okay တယ်ပြီးမှမူပိုင်းနဲ့ကြည့်ချင်းလည်း okay ပါဗျာပြောချင်တာ okay ပုံမှန်တော့ကျွန်တော် website မူပိုင်းနဲ့လူရဲ့ကြည့်ကြပါနော်အဲဒီမှာလာပြီးတော့တစ်ချက်ကြည့်ကြည့်အားလုံး okay နေတယ်ဒီကောင်တော့နည်းနည်းတော့ကျွန်တော်တို့ဘောက်တောက်တောက်လာလို့နေဒီဟာဒါကတော့နည်းအမြင်ကပ်ဖို့ကောင်းတယ်သူ့လည်းကျွန်တော်က b2 လို့ပြောထား b2 အပေါ်အောက်ဘေးညာပတ်ရင်ကန်ထားနော်ဒါကတော့နည်းနည်းသူက style me why နောက်မှသူ hold နိုင်အောင်ဟောတော့ကတ်နေအောင်မှာရယ်နော်နောက်တစ်ခုကကျွန်တော် mobile site ဖြစ်သွားတဲ့အချိန်ကျရင်ဒီဓာတ်ပုံတော့အောက်ကိုနည်းနည်းကန်ချမယ်အောက်ကိုနည်းနည်းကန်ချမယ်ဆိုတော့ဓာတ်ပုံကဒီမှာနော်သူ့ကိုကျွန်တော်ကpyx ဆံမှာ p အပေါ်ကနေအောက်ကိုကန်အပေါ်ကိုနည်းနည်းကန်မှာဆိုတော့ pt x ဆံမှာကျွန်တော်က3လောက်ကန်ထားနော် small circle မှာ refresh နေ oh come on this guy is not walkingလုံးလုံးဖြစ်နေနော်အဲ့လောက်ပါကျွန်တော်တခြားဆန်းကြည့်မယ် SN small screen medium screen refresh လို့ come on guys အဲ့တော့ဒီ double one နဲ့အပေါ်ကံမှာ p1 pt မရရကျွန်တော် empty နဲ့ margin dot SN မှာကံမယ် it takes a walk this guy is kidding me အဲ့တော့ဒီမှာမထားအောင်ပြကျွန်တော်ဟုတ်တယ်မလားသူ့မိဘကိုတော့ထားကြအောင် empty actor မှာ5ဒီတိုင်းကန်ထည့်လိုက်မယ် This guy it's walking အဲ့တော့ action မဟုတ်ဘူးဆိုရင်ကျွန်တော် action ရဲ့ပုံက empty 5 f some small screen medium screen ဆိုတော့ empty medium device empty မှာ sorry margin dot empty မှာ5 ကို how about that it takes a walk အခုလွယ်ကျွန်တော်အလုံးလုံးအဲ့တော့ရတဲ့ခဏဒီကထထားခဲ့ဝင်ကြအောင်နော်အလုတ်ပါကြောင့်မလုတ်တာလေဆိုတော့ refresh ပြန်နေအားလုံးတစ်ချက်ပြန်ဖြတ် okay နေတယ်ဒီအချိန်ဒီမှာကျွန်တော်ပြန်လာကြည့်ရင်လည်းdeveloper mobile tool နဲ့ကြည့်ရင်လည်းဥရော okay နေဒီတက်ပုံကအပေါ်နည်းနည်းကန်လာလေးပြန်လာလေးတခုပဲနော်အဲ့တော့တက်ပုံ session ကိုလည်းကျွန်တော်ကအပေါ်ကနည်းနည်းကန်ထားတယ် empty sm 5 x sensor small screen ဆိုတော့ဒီက936ဆိုတော့အမြင်ကက်လို့ကျွန်တော်က empty မှာ5လို့ပြောထားလဲတော့ကမလုပ်ဖြစ်
Okay, ပြန်လာမရှိကြအောင်နောက်မှရှင်းကြမယ်နော်။နောက်တော့ကျွန်တော်ကဒီပုံစံရမယ် mobile နဲ့ကြည့်နော်။ဒီတိုင်း drop down ဆွဲလို့ရတယ်။ပြီးတော့ကျွန်တော်မှာ word size ရှိတယ်။ဒီကောင်လည်းကျွန်တော် short လုပ်ရင်ရပါဒါတော့ကျွန်တော် set ပြီး set စီဟိုနောက်ကျရင်ထပ် season မယ်လीအပေါ်ကျွန်တော်တိုးရဲကောင်လေးอ่ะနော်။ Okay, အဲ့တော့နောက်တစ်ခါမှတွေ့မယ်။